ဖြစ်လို့လဲဆိုတော့ကျမ်းမာရေးကလူတရားမှာအဓိကလို့သမီးထင်လို့ပါရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ပါလီ Okay, number 7 Mayberry မင်္ဂလာပါ Okay, me brandy top piece of me go out. Lumu a poesima, Goga Usa Naimo, Oza Tayo Naimo Soye, Blue a chella tree, Shitanello Timadalation. Okay. ပထမဦးဆုံးကိုကခေါင်းဆောင်နိုင်မှုဆိုရင်ကိုလက်အောက်ငယ်သားတွေပေါ်နားလည်မှုရှိရမယ်ပြီးတော့ဒီလက်အောက်ငယ်သားတွေရဲ့အရေးချင်းတွေကိုသိရပါမယ်ဘာဖြစ်လို့လဲဆိုတော့ဒီလက်အောက်ငယ်သားတွေရဲ့အရေးချင်းကိုသိတော့မှသူတို့ကိုဘယ်လိုဌာနတွေမှာစီမံခန့်ခွဲရမယ်ဘယ်လိုဌာနတွေမှာထည့်ရမယ်ဆိုတာကိုသိမှာဖြစ်ပါတယ်ရှင်အဲ့ဒါကတော့ခေါင်းဆောင်ကောင်းတယောက်မှာပထမဦးဆုံးအရေးကြီးတဲ့အချက်လက
Okay, tama mi ro me gon phi so bo twat contestant number 16 tat tat thon go phai kho ba le shin. Salary ayam nya ni aku tu wak khwe pi so thar bla. Okay, naw ma. Me gon li di shwe lai paw, nyama ya naw ma. Tatatu, PM Megunga Ro. Kokoko, Blue Ata Jetine, Blue Ane Jetty, Shire Lu, Tongta Mi Badale. Yamino Tumiao, Kubaku, Tongta Mesui, Kuma, Blue Ata Jetty Shile, Blue Ane Jetty Shire Lutinle. Okay, Timaya Shini Jare, Lujimia, Ethem, Anime Minglavashe, Try Anne Jesulusian, no, Taka, Anna de Bare, Luta Padaule, yeah, Anna de Segabet, Haja and Go to Kayansi de Bare, Tay Ata Jagubiame Solution, no, Kuku, Yaburamuno, Kuku, Tamia de Lutimareshe, a yell let the Pokam Lutimareshe, Allo, Jesu de Mareshe. Jesu de Mare, Jesu de Mare, Yavi, thank you. Tamamiro Megum, he's so be voter, contestant number 20, Hanley go pick a wire shin. Hello, man, Minglanya Chelly Babashi. Hanley Piso Ame Megoliaro Loga Gine Ludari, Echan Tayabo Nyen Chanswa, a two shindre nitai naibo Lut Ujin Ziga, Blumio Saitari, Pinsin Tene Lut Timadale. Okay, Blumio Pawinginio, Alon Simiani Amezuino, Adiga Saitali Pusin Biro, Diana Dian Nale Mu, Piwa Yuyame. Lo Yongji Bare, Pido, Saigon Sid Nali, to do time being in Ime Sueno, the Bawa, Pawinjin Aloha, Simbi Melo, Hale Yongji Tawa, she, Jesuit, my she. Jesuit Marie, Megon P. Vivo, now something of which Amari. Okay, now so Megon P. So baby, contestant number 10, E. Pio Tuego Pico, my she. Minglava? Minglanya Chanli Bashi? Okay, now my Chan Iri, Migun Iri at Kuyui Lai Bao. Nyamaya Bawa Ma, a ye jire, song pia chati, chare sui, a tu ne, diamond pia badly.
ဘာဖြစ်လို့လဲမင်္ဂလာပါရှင်ညီမရဲ့ဘဝမှာအရင်ကြီးရဲ့ဆုံးဖြတ်ချက်တွေချရမယ်တိုင်ပင်ရမယ်ဆိုရင်တော့ညီမရဲ့အမွေးသမီးခင်ကျေးဇူးရှင်မိဘနှစ်ပါးပဲဖြစ်ပါတယ်ရှင်ညီမရဲ့မိဘတွေကညီမကိုမွေးထုတ်ပေးခဲ့တယ်လူလားမြအောင်ကျွေးမွေးခဲ့တယ်ဒီလိုဆင်မြင့်ထက်မှာဒီလိုလူတွေပေါ်မှာပြသလို့ရအောင်ပြုစုပြောထောင်ပေးခဲ့တဲ့အတွက်အဆအဆအရာရာညီမရဲ့ဆိုးတိုင်ပင်ကောင်းတိုင်ပင်အကုန်လုံးကိုညီမမိဘနှစ်ပါးတိုင်ပင်ချင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကြောက်ရချင်းမြင်ကြရဲဂုံတိရှိအဲ့တယ်ရောမြတ်ခင်ဗျာညီမငယ်၅ဦးစလုံးဟာမိကုန်းနေကိုချက်ချင်းပဲစဉ်းစားချိန်တော့မယူဘဲနဲ့အကောင်းဆုံးတဆွမ်းမြတ်ဖြည့်ဆို့သွားကြပါရင်အဲ့ဒီအတွက်လေအကဲဖြတ်တံများရဲ့အမှတ်တွေကိုထပ်ပြီးတော့အခုပေးနေပါပြီမချခင်ချိန်တွင်းမှာစင်မင်းထက်မှာရောက်ရှိနေတဲ့၅ဦးတည်းကနေ Special Awards တဦး Second Runner Up တဦး First Runner Up တဦးနဲ့အတူMiss Universe Myanmar 2015 Miss Universe Myanmar 2016 winner များကိုကျွန်တော်တို့ရွေးချယ်တင်ပြပေးရတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဒီအတွက်ညီမငယ်လေးလည်းစင်မြင့်ထက်ကနေပြီးတော့ခေတ္တခဏအနားယူနိုင်ပါတယ်ညီမတို့ဒီချိန်အတွင်းမှာတင်ဆက်ပေးမယ့်အစီအစဉ်ကိုလည်းအခုရှင်းပြပေးပါဦးရှင်ဟုတ်ပါပြီကျွန်တော်တို့စင်မြင့်ထက်မှာရှိနေတဲ့နောက်ဆုံးရွေးချယ်ခြင်းခံရတဲ့ Top 5 Finalistစကားတင်ညီမငယ်၅ဦးရဲ့တဦးချင်းကိုရေးအချက်လက်လေးတွေကိုခေတ္တခဏလောက် LED screen မှာကျွန်တော်တို့ပြသပေးထားပါမယ်။အဲဒီ season ပြီးမှာတော့သူတို့ရဲ့ဆုတွေကိုအားလုံးနဲ့အတူတူရင်ခုန်စွာနဲ့ကျွန်တော်တို့အစီအမင်းပေါ်မှာနောက်ထပ်တစ်ချိန်ရောက်ရှိလာပြီးတော့ကြေညာပေးပါဦးမယ်။အားလုံးကျေးဇူးများအတိတ်ပါတယ်
လူလောကရဲ့အမွေထုတ်ပေးခဲ့တဲ့ဖီဖီနဲ့မမျိုးကျေးဇူးများကြီးတင်ပါတယ်။အမြဲအားပေးပြီးတော့အတူရှိနေခဲ့တဲ့မိသားစုတာမန်မင်းကလေးတစ်ယောက်ကိုရုံရုံကြည်ကြည်နဲ့ Miss Universe မြန်မာဆိုတဲ့ဆုယောပေးအပ်ခဲ့တဲ့ National Director မဆိုးယူဝင်နဲ့ Hello Madam ဖွဲ့သားများအားလုံးအစားစားအရာပြန်လည်တင် जा ပေးပါတော့မကူဆော့ဝိုင်းလို့လည်းကျေးဇူးအများကြီးတင်ပါတယ်။သောဒီကောင်းဒီကိုဝေဖန်ပိုင်ချပေးပါတော့တငယ်ချင်းမိတ်ဆွေများနဲ့တကွာစားစားရရာအောက်မှာမြဲတဲ့ရည်တည်ပေးခဲ့တဲ့ပရိသတ်များမီဒီယာများကိုလည်းကျေးဇူးများကြီးတင်ပါတယ်။အခုဆိုရင်ရှာ Miss Universe မြန်မာ2014အနေနဲ့တာဝန်ထမ်းဆောင်ခဲ့တာတစ်နှစ်ပြည့်သွားခဲ့ပါပြီ။ရှေ့ဆက်ပြီးတော့တာဝန်ကျေတဲ့အလောက်မဲ့တယောက်အဖြစ်နဲ့ရည်တည်သွားပြီးတော့ဒီထက်အများကြီးပို့ပြီးတော့စူးစမ်းတော့ပါအောင်မယ်လို့ပဲပြောချင်ပါတယ်။Universe Myanmar Malaysia to Indra ga raw aku ma ja kin ma yashi raw me 2015 ku ni twet Miss Universe Myanmar go tarapu chi myet sin myan be bu sin the yashi ni ba bi kamya ma ja kin chain twet ma Miss Universe Myanmar 2015 ne Miss Universe Myanmar 2016 na u go di ni khanda ga ni ta ka re ywe che chi myin naw ma phit par de ဟုတ်ကဲ့ပါအဲ့လိုမျိုးရွေးချယ်ပြီးတော့မချင်းမြင့်ခင်မှာမြမသူတို့လေးစုရရှိမဲ့စုခြေတွေကိုလည်းအနေငယ်ပြောပြချင်ပါသေး။ရရှိမဲ့စုခြေတွေကိုအရင်မိတ်ဆက်ပေးချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ Top 5 Finalist တွေမှာအထူးစု Special Award အနေနဲ့ရရှိမဲ့စုခြေကတော့ငွေသားစု5သိန်းကျပ်ဖြစ်ပါတယ်ရှင်။ဟုတ်ပါတယ်။ကျွန်တော်နောက်ထပ်စုခြေတွေကိုတစ်ခါတည်းဆက်ပြီးတော့မိတ်ဆက်ပေးချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ရှင်။ထမှန်ပြီးတော့ Miss Universe မြန်မာ2015ရဲ့ second runner up ဆုရရှိမဲ့သူကတော့ငွေသားချက်25သိန်း Miss Universe မြန်မာ organization နဲ့အတူအမှုပညာလုပ်ငန်းများလူမှုရေးလုပ်ငန်းများဆောင်ရွက်ခွင့်နှစ်နှစ်ရရှိမှာဖြစ်ပါရှင်ဟုတ်ပါပြီနောက်ပြီးတော့ Miss Universe မြန်မာ2015ရဲ့ first runner up ဒုတိယဆုပေါ့ first runner up ဆုရရှိမဲ့သူကတော့ငွေသားချက်သိန်း50ရရှိမှာဖြစ်ပါတယ်ပြီးတော့ Miss Universe မြန်မာ organization နဲ့အတူအမှုပညာလုပ်ငန်းများလူမှုရေးလုပ်ငန်းများဆောင်ရွက်ခွင့်2နှစ်ရရှိမှာဖြစ်ပါတယ်ဟုတ်ပါတယ်ဒါအပြင်ဒီကနေ့ရဲ့ Miss Universe မြန်မာ2015ရဲ့ winner ဆုရှင်အနေနဲ့ကတော့စုငွေချက်300ဒေါက်တာပရိညာမချင်းမြင့်မဲငွေချက်10သိန်းတန် gift voucher Miss Universe မြန်မာ organization နဲ့အတူအမှုပညာလုပ်ငန်းတွေလူမှုရေးလုပ်ငန်းတွေဆောင်ရွက်ခွင့်2နှစ်ဒါအပြင်64ချိန်မြောက်ကျင်းပပြုလုပ်မဲ့ Miss Universe ပြိုင်ပွဲကြီးကိုတွားရောက်ရှင်ပြိုင်ခွင့်ရရှိမှာဖြစ်ပါတယ်။အဲ့လိုပါပဲ Miss Universe မြန်မာ2016ရဲ့ winner ဆုရှင်အနေနဲ့လေစုငွေချက်300ဒေါက်တာပရင်းညမချင်းမြင့်နဲ့10သိန်းတန် VIP card ပြီးတော့ Miss Universe မြန်မာ organization နဲ့အတူအမှုပညာလုပ်ငန်းများလူမှုရေးလုပ်ငန်းများ2နှစ်ဆောင်ရွက်ခွင့်နဲ့အတူ65ချိန်မြောက် Miss Universe ပြိုင်ပွဲကြီးတွားရောက်ရှင်ပြိုင်ခွင့်ကိုရရှိမှာဖြစ်ပါတယ်ခင်ဗျာ။ရရှိမဲ့ခန်းစားရမဲ့အကျိုးရလဒ်တွေကတော့အများကြီးပါပဲဟုတ်ပါတယ်ကဲအားလုံးလေးစိတ်လှုပ်ရှားနေပါပြီ Top 5ညီမလေးတွေလည်းနောက်မှာထိုင်ရမလို့ထားရမလို့တို့ဘလို့နေလို့နေရမှန်းကိုမသိဖြစ်နေပါပြီအဲ့တော့ကျွန်တော်စင်ပုံမြန်မြန်ပြန်ပြီးတော့ဖိတ်ခေါ်ပြီးတော့စုတွေကိုတင်ညာပေးပါတော့မယ်ခင်ဗျာဟုတ်ကဲ့ပါရွေးချယ်ခြင်းခံရရဲ့ Top 5 Finalist စကားတင်အလှမဲ့၅ဦးစင်မြင့်ထက်တို့ပြန်လည်ကြွားရပါရင်ဖိတ်ခေါ်အပ်ပါတယ်ရှင်ထဲမှာပဲပြိုင်ပွဲဝင်သွားကြတဲ့နောက်ထပ်ညီမငယ်များအားလုံးကလည်းအနောက်မှာကြွားရောက်နေရပြီပါ
ကျွန်တော်မြန်မာပြန်လည်နေရာယူပြီးဖြစ်တဲ့အတွက်ကျွန်တော်တို့မကြခင်အချိန်အတွင်းမှာပဲစုတွေကိုတစ်ခုချင်းကျင်ညာတော့မှာဖြစ်ပါတယ်စုတွေကိုမကျင်ညာခင်မှာစုချင်းမြင်ပေးမဲ့ပုံစံကိုကျွန်တော်တစ်ခေါက်လောက်ပြန်လည်ပြီးတော့ရှင်းပြပေးကြပါတယ်အခု top 5 နောက်ဆုံးစကားတင်5ဦးကျန်ပါတယ်အဲ့ဒီထဲမှာအထူးစု special awards အနေနဲ့တယောက်ကိုချီးမြှင့်ပြီးတော့ကျွန်တော်တို့ရွေးထုတ်လိုက်မှာဖြစ်ပါတယ်ဒါဆိုရင် 4ဦးပဲကျန်ပါတယ်အဲ့ဒီ4ဦးမှာ နှစ်ဦးစီ top 2 နှစ်ဦးစီကျွန်တော်တို့ခွဲလိုက်ပါမယ်အဲ့ဒီပထမရွေးလိုက်တဲ့နှစ်ဦးထဲမှာတဦးက 2015 ခုနှစ်အတွက် Miss Universe မြန်မာဖြစ်ပြီးတော့နောက်တဦးကတော့ second runner up တတိယဆုရှင်ဖြစ်မှာပါနောက်ထပ် top 2 ထဲမှာတော့တဦးက 2016 ခုနှစ်အတွက် Miss Universe မြန်မာဖြစ်မှာဖြစ်ပြီးတော့ကျန်တဦးကတော့ first runner up ဒုတိယဆုရှင် ဖြစ်มาဖြစ်ပါတယ်အဲ့ဒီပုံစံနဲ့ကျွန်တော်တို့ဆုများကိုချီးမြှင့်ပေးသွားမယ်အကြောင်းကြိုတင်အသိပေးရပါတယ်ခင်ဗျာဒါဆိုရင် top 2 နှစ်ခါစလုံးမှာပရိသတ်တွေအားလုံးရင်ခုန်ရမှာပေါ့နော်ဟုတ်ပါတယ်ဒါဆိုရင်တော့ကျွန်တော် 4 ဦးကိုရွေးထုတ်ဖို့အတွက် special awards အထူးဆုရရှိသူကိုအရင်ဆုံးကြီးညာလိုက်ပါမယ်အားသိချီးမြှင့်ပေးပါပါအပြေလွှာလေးကိုဖွင့်လိုက်တော့မယ်နော် ကောင်းဆုံးတဲ့လက်ပေါ်တော့ကျွန်တော်မဖြစ်မနေလေးဦးခြံခဲ့ပြီးတော့တဦးကိုရွေးထုတ်ရမှာဖြစ်တဲ့အတွက်အဲ့ဒီ special award ဆုနဲ့အတူ
She told her, I'm a number card. Oh, God, that's the number. 10, number the same. You're about to come here. Number 10. How about it? This is a similar to my child, Jimmy Bebo. Yamananga, Mutmi, a pleasure to the Alcata, Dot Nitin La. Similar to Joy of Bibaya, Lizas were better at Barricamia. Madia, go you busy at what? A two suit, soon we jet, not they, Jimmy be my barry. Now my yanny rent your money, Lee out Tamaro. Miss Universe, Myanmar, Natown Sangata U, Natown Sachata Unet, first run up. Tudia Sushin Tau, second run up, Tadia Sushin Tau. Jane Dewa, Chitwa Babi. Special award Sugo, Soku Dore, contestant number 10, Ipyo Dwe Pibarishi. Simi Jamba, Joya Wee, Gongju Jimmy Bibado. Yamanang and Yumi, a pleasure to the Alcata dot Dinilla are two way Jesu Dishi Barikamia. Jeru, now so Lee Uwe, Janora Soro, Eri Lee Urega, top two, but a man na Ugo Sadin, Yuito Bame, Eri na Urega. Natong Sangai, win on it. Second run up, Nip Pima Wakamia. Arido. Yama, put him out on Tina. Naman Naku, but do you have a little Naman Naku, Roger, and number. 14. Now the Ugaro. Number 7. A good break them out. I'll only shame my mom. Break them out. Jinko Nata, a Savon Yazwa, Bobby, Jinko Nijari. Dinyamang na urema da ugaro chainde na thong sanga kuniye Miss Universe Myanmar winner pima di jawari kamya. Daso ino na diya ga alulu tadiya sushi second runner pito mama. Ero chono rule alule yikong ni visuro winner da kare chinyabi ma pibari kamya. Alo si de pibina kamya. Winners goes to contestant number 7. Miss Universe Myanmar, May Bernie Togo. Natasha Miss Universe Myanmar, Shato Aindrama. Therapu, Joya Biro, Gombu, Jimmy Mima Pipare, Yamanga Shato Aindra, Simita to Joya Bibu Pico Arakamia. Miss Universe can wear you go, Toya Shimjang Wayame. Miss Universe Myanmar 2015, contestant number 7, May Burani Top Yabayashi. Miss Universe Myanmar, the Punet Go, Sumwe Jet, Tain Taya,
ဒေါက်တာဘရင်းညာမှာကြီးမြင့်ပေးတဲ့ဆယ်သိန်းတန် VIP card ကွန်ပျူတာ trophy နဲ့တကွကွန်ပျူတာဆလွဲပေးရကြီးမြင့်ပေးတာဖြစ်ပါရယ်ခင်ဗျာကြောင်ကောင်ပြူချင်းမြင်ပေးတဲ့ရှာထွအင်ဒရာကိုလည်းကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့ second runner up ဆုကိုပေးရချင်းမြန်မာဖြစ်ပါတယ်မှန်ပါတယ်ခင်ဗျာအဲ့ဒီအတွက်2014ရဲ့ Miss Universe မြန်မာ second runner up ဆုကိုရရှိထားတယ်ရွှေစင်ကိုကိုဖိတ်ခေါ်ပါရရှင်14 cho cho ton ဖြစ်ပါတယ်ရှင်잠깐가라쳐사네다도마세네지레냠냐테도예마눈마지에는온다가바고니아우다나라이사바지친나데체고주체더슈체내마니체슈사다second run up ဆူအတွက်ဝေသားချက်25သိန်းနဲ့တကွာဂုံပြူဆလွဲဂုံပြူတရဖူနဲ့တကွာဂုံပြူ trophy ကြွားရောက်ချီးမြှင့်ပေးတာဖြစ်ပါတယ်ခင်ဗျာချီးမြှင့်ပေးရဲ2014ရဲ့ Miss Universe မြန်မာ second run up မြန်မာငယ်ရွှေစင်ကိုကိုကျေးဇူးတူပဲတင်ရှိပါတယ်အဲ့ဒါတော့များခင်ဗျာဒီနေ့ရှင်ပြိုင်မှုအစည်းအဝေးရဲ့ရင်ခုန်စရာတဆင့်နဲ့မပြီးသေးပါဘူးနောက်တစ်နှစ်အတွက်Miss Universe မြန်မာတအူးကိုပါတခါလေးရွေးချယ်มาဆိုတော့အခုကြံနေသေးတဲ့မြန်မာငယ်နှစ်ဦးတည်းကတအူးက2016ခုနှစ်ရဲ့ Miss Universe မြန်မာဖြစ်มาဖြစ်ပြီးတော့နောက်ထပ်တအူးကတော့ဒုတိယဆု First Runner Up ဆုရှင်ဖြစ်มาဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ် Miss Universe မြန်မာ2016ရဆိုရင်65ချိန်မြောက်ကျင်းပမဲ့ Miss Universe ပြိုင်ပွဲကြီးကိုတွားရောက်ရှင်ပြိုင်ခွင့်ရရှိအောင်มาဖြစ်ပါတယ်အဲ့တော့လေစောစောအလိုကျွန်တော်အခုမြင်နေရတဲ့နှစ်ဦးထဲမှာ winner ဘယ်သူဖြစ်မလဲဆိုတာကိုတခါရဲကျွန်တော်တို့ကြေညာပေးမှာဖြစ်ပါတယ်2016ခုနှစ်ရဲ့ Miss Universe မြန်မာရရှိမဲ့သူကိုတော့ရှေ့မှာပူပူနွေးနွေးတရဖူစကူးထားတဲ့2015ခုနှစ်ရဲ့ Miss Universe မြန်မာမေဗရနီတော်မှဆင်မြန်းချင်းမြင်ပေးမှာဖြစ်ပါတယ်ကဲအားလုံးလည်းအဆင်သင့်ဖြစ်ပြီးတင်ပါတယ်ဂျန်တဲ့နံပါတ်ကNasene 16 Break that it, but you look him out of there. Nasela, set chowda. Break that it, Yaro. Nasela, Abe, break that it, Shidro. Set chowda, Abe, Jari. I know. Jerusima, Yoshi, need it. Never go to Kari. Jinya, like Baro, make him ya. Miss Universe, Yama, 2016.Winners goes to contestant Miss Universe Myanmar 2016 Tat tat thon number 16 Tat tat thon ဖြစ်ပါတယ်2015ခုနှစ်ရဲ့ဘ
Bunuinui yashi tarik Miss Universe Myanmar Mi Brani Thoma Computer Pu Chimi Bima phet par de khmyar Lakout Tan le chain ne gung pyu bima hmyar Miss Universe Myanmar 2016 ဆုကောဝါရရှိပိုင်ဆိုင်သွားနိုင်တဲ့ဒါပြင်65ခုနှစ်65ချင်းမြောက်ကျင်းပမယ် Miss Universe ပြိုင်ပွဲကြီးကိုပါတွားရောက်ရှင်ပြိုင်ခွင့်ရမယ်ထက်ထွန်းဖြစ်ပါရဲ့ရှင်ကွန်ဂရက်ချူလေးရှင်းစ်ပါ ချင်းမြင်ပေးတယ်မြန်မာငယ်မေဘရနီတော်ကိုလည်းအထူးပဲကျေးဇူးတင်ပါတယ် Dini Miss Universe Myanmar Yue Chae Mu season ye first runner up dutiya su shin phit de contestant number 20 hali atwet ko le jaro sin mi tat ma gung pyu chi myin be au ma phit par de kamya pe ye chi myin be bo twat 2014 ye Miss Universe Myanmar first runner up su ko yashi thar de Miss Hyun Mimi Jo ko phai kho par de shin ဖြစ်ပြီးတော့ဟန်လေးကလည်းမန်လေးသူဖြစ်ပါတယ်မန်လေးသူချင်းချင်း first run up suit ကိုစခုရှင်းပြပေးမှာဖြစ်ပါတယ်ရှင်ကုန်ပြုစမြောက်ချင်းပြီးရင်တော့စင်မင်းထက်မှာ Madia Dabo Madan Dima season go Jero Tassate Salabiro Dabo Madan Dima Pipari Rito Apoe Jinzi Jorua Simitago Suyashi Tumiane Dabo Madan Dimo Pico Bima Pipari Kamia Jau Jimmy Mide, Jimmy Mide Jole, Tube, Jesu Tin Shibari Kamiya. Miss Universe Myanmar 2015, Miss Universe Myanmar 2016. Mange na u, le ma ne viro, ma diya dapo, ma da di mo pibari. ကနမှာပြန်လည်နေရာယူပေးပါတစ်စက်တည်းမှာပဲစင်မြင့်ထက်မှာပထမဦးစွာပြိုင်ပွဲဝင်များဆွေးရရှိသူများနဲ့အမတ်တရားတပ်ပုံမှတ်တမ်းတင်ဖို့အတွက် Miss Universe Myanmar Organization ရဲ့နိုင်ငံကြီးများကိုစင်မြင့်ထက်သို့ကြွားရောက်ပေးဖို့လေးစားစွာပန်ကြားပါရယ်ခင်ဗျာ Just
नायगा डबो मदन दिन सिजन भी मा कैफिया टाइम याने डबो मदन दे मा फिर कम या कैफिया टाइम शे उने सला भी डबो मदन दे मा फिर पारे या भाभी चेजू तुम्हारे कैफ जाए टाइम लुची में सिमी छा तो जो है वो फेक हो पा रहे कंग्रेचुलेशन माचे थैंक यू आमा ओके वा अकुल मियो वा ना मिस यूनिवर्स मिया मा सुई यो को या सी बिरो को तो ब्यान या मे सो प्रथम औ सो को ये मा छ मो लाई खसा जे लियो प्रितत रे ट्व ले म्या वे बि बा ओ छि ओके न्यामा ट्व ट्व नो यान टावन जी ये लो रो थिन मा रे बाउ ले तो नाइगे को सा पिउ ने ने न्यामा ठप बियो दुतिया जे बो रो नाइगे नगाउ न्यामा ठप बि तो आ मे बो न्यामा या व ना मी बा ये ब्यो म्या नाइ ला ओ ओके वा जमा ले दि ने ओ दि सुई या मे लो ओ म्यो मे हा ला न्यामा बाउ नो न्यामा अकाउ सो नो चोदा के रे बो ကိုမနေ့ကမစ်ဆိုပဲနေမစ်ယူနီဗာစ်ပေါ်တော့ဒါပေမဲ့အင်တာနက်ရှင်နယ်မစ်ကြောက်ကအခုမှပြစ်တာပါလို့အဲ့တော့ပြည်သက်တွေအမင်းမှုလည်းအများကြီးပါပဲပေးဆုံးမှာတော့အဖေကြီးအတွက်ချစ်စွမြတ်တဲ့မှာလို့ရှင်